Mangala Kamya Stock Forex Knowledge SFK channel ga juice bare Stock share sura bale Stock exchange sura bale Where you yini myona nai the stockမျိုးစားတွေနဲ့ Yangon stock market မှာဘယ်လိုရောင်းဝယ်လုပ်မလဲစတဲ့ stock share နဲ့ပတ်သက်တဲ့အခြေခံလေးတွေကိုဝေမျှပေးထားတဲ့အတွက်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့ဒီဆက်ပြီးကြည့်ပေးပါခင်ဗျာStock share ဆိုတာပါလဲ Stock ဆိုတာကကိုယ်ဝယ်ယူရင်းနှီးမြှုပ်နှံမဲ့ company ကိုရည်ညွှန်းပြီးတော့အဲ့ဒီ company ကသူ့ရဲ့ပိုင်ဆိုင်မှုကိုစု share ဖြစ်ခွဲဝေပြီး stock exchange မှာတစ်ချက်ရောင်းချတာကို share သို့မဟုတ် equity လို့ခေါ်ပါတယ် Stock share ဆိုတာစီးပွားရေးလုပ်ငန်းတစ်ခုရဲ့ရရှိလာတဲ့အကျိုးမြတ်တွေကိုခွဲဝေပိုင်ဆိုင်ခွင့်ရှိဖို့အဲ့ဒီလုပ်ငန်းရဲ့တစ်စိတ်တစ်ဒေသကိုဝယ်ယူပိုင်ဆိုင်ခြင်းပါပဲshare တစ်ခုကိုပိုင်ဆိုင်ခြင်းဟာထိုလုပ်ငန်းရဲ့တစ်စိတ်တစ်ဒေသကိုပိုင်ဆိုင်ခြင်းလည်းဖြစ်ပါတယ်ဆိုကြပါစို့ကျွန်တော်တို့ကတကယ်ရဲတွေနဲ့ပေါင်းပြီးတော့စီးပွားရေးလုပ်ငန်းတစ်ခုအနေနဲ့စားသောက်ဆိုင်တစ်ခုကိုဖွင့်ချင်တယ်ဆိုပါစို့အဲ့ဒီအတွက်မတ်တီဖို့အရင်အနည်းဒေါ်လာ3သိန်းလိုအပ်တယ်လို့ကျွန်တော်တို့ကဆုံးဖြတ်လိုက်ပြီးတော့ company အသက်တစ်ခုကိုစတင်ဖွဲ့စည်းလိုက်ပါတယ်ပြီးတော့ကျွန်တော်တို့ကအဲ့ဒီ company ကို share of stock အဖြစ်စု share အရေးအတွက်1000ကိုစိတ်ပိုင်းခွဲဝေလိုက်တယ်အဲ့ဒီစု share တစ်ခုချင်းစီဟာအဲ့ဒီစားသောက်ဆိုင်လုပ်ငန်းကြီးတစ်ခုလုံးကရရှိလာတဲ့အကျိုးအမြတ်တွေကိုခံစားပိုင်ခွင့်ရှိပါတယ်ကျွန်တော်တို့ကစု share တစ်ခုကိုဒေါ်လာ100လို့သတ်မှတ်လိုက်မယ်ပြီးတော့ကျွန်တော်တို့တငယ်ချင်းတွေက share တွေကိုဝိုင်းထည့်မယ်ဆိုရင် share တစ်စုတန်ဖိုးဒေါ်လာ100နဲ့အရေးအတွက်1000ဆိုတော့ကျွန်တော်တို့ရဲ့မတ်တီငွေဒေါ်လာ3သိန်းကိုရပြီပေါ့နော်ကျွန်တော်တို့က company မှာ share တစ်ခုကိုဒေါ်လာ100နဲ့ share အရေးအတွက်ပေါင်း1000ခွဲဝေပြီးတဲ့အခါမှာဥပမာမောင်ဖြူကဒေါ်လာ3000ထည့်မယ်ဆိုရင် share အစု300ပိုင်ဆိုင်မှာဖြစ်ပြီးမောင်နီကအစု share 900ပိုင်ဆိုင်ခြင်းနဲ့ဆိုရင်ဒေါ်လာ9000ထည့်ဝေရမှာဖြစ်ပါတယ်ကဲအဲ့ဒီစားသောက်ဆိုင်ကပထမနှစ်မှာပဲခေါ်နှုတ်ဒေါ်လာ9000ရောင်းရတယ်ဆိုရင် share တစ်ခုချင်းစီဟာအကျိုးခံစားခွင့်1000ပုံတစ်ပုံဆိုတော့ဒီရရှိလာတဲ့အမြတ်ဒေါ်လာ9000ကိုစု share ရေးအတွက်1000နဲ့စားလိုက်ရင် share တစ်ခုချင်းစီပေါ်မှာပြန်ရတဲ့အမြတ်ကိုဒေါ်လာ50ကိုရရှိမှာဖြစ်ပြီးတော့ earning per share လို့ခေါ်ပါတယ်။အဲဒီချိန်မှာကျွန်တော်တို့ဟာ company က trader အဖွဲ့ဝင်တွေကိုခေါ်ပြီးတော့ဒီရရှိလာတဲ့အကျိုးအမြတ်တွေကိုခွဲဝေယူမလား company ကိုထပ်ချက်ဖို့ပြန်ပြီးရင်းနှီးမြှုပ်နှံမလားဆိုတာကိုဆုံးဖြတ်ကြရပါတယ်။အဲ့ဒီချိန်မှာကျွန်တော်တို့ပိုင်ဆိုင်တဲ့ဒီ စု share တွေကတချို့ကိုတခြားအဖွဲ့ဝင်တွေကိုရောင်းချင်ရောင်းနိုင်ပါတယ်။ဒါလို့လုပ်ငန်းကတဖြည်းဖြည်းနဲ့အောင်မြင်ကြီးထွားလာပြီဆိုရင် stock exchange မှာစာရင်းဝင်အောင်လုပ်ပြီး company share တွေကိုရောင်းဝယ်လုပ်ခြင်းဖြင့် company ကိုကြီးသထက်ကြီးလာအောင်တိုးချက်လာနိုင်မှာဖြစ်ပါတယ်။ stock exchange ဆိုတာဘာလဲ stock exchange ဆိုတာကရင်းနှီးမြှုပ်နှံသူတွေကအဲ့ဒီ stock exchange မှာစာရင်းဝင်ထားတဲ့ company တွေရဲ့ stock share တွေကိုရောင်းဝယ်ပြုလုပ်နိုင်တဲ့နေရာပဲဖြစ်ပါတယ်ဒီ New York Stock Exchange NYSE မှာစာရင်းဝင်ဖို့အတွက်ဆိုရင် company တစ်ခုအနေနဲ့အနည်းဆုံးဒေါ်လာ100 million တန်ဖိုးရှိတဲ့ stock share တွေကိုထုတ်ရောင်းနိုင်ရမှာဖြစ်ပြီးအနည်းဆုံးလောခဲ့တဲ့3နှစ်လောက်ကစပြီး10 million earning ရှိရမှာဖြစ်ပါတယ်Nasdaq Stock Exchange မှာဆိုရင်အနည်းဆုံး70 million တန်ဖိုးရှိတဲ့ stock အရေးအတွက် share ပေါင်း1.25 million ထုတ်ရောင်းနိုင်ရမှာဖြစ်ပြီး earning ကလောကရ3နှစ်လောက်ကစပြီး11 million အထက်ရှိရမှာဖြစ်ပါတယ်ကျွန်တော် Yangon Stock Exchange YSH မှာ listed company တစ်ခုအနေနဲ့စာရင်းဝင်ချင်တယ်ဆိုရင် company ရဲ့ marketing ငွေဒီ pay at capital အနည်းဆုံး3,500နဲ့အထက်ရှိရမှာဖြစ်ပြီးစာရင်းဝင်ဖို့ရှောက်လော်တင်တဲ့အချိန်မှစပြီးနှစ်နှစ်အတွင်းမှာ company ဟာအမြတ်ရရှိနေရမှာဖြစ်ပါတယ်။သေးစိတ်ကိုတော့ဒီအောက်ကလက်မှာဟောရောက်လေ့လာနိုင်ပါတယ်။ Stock exchange တွေဟာနိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံတစ်ခုနဲ့တစ်ခုသတ်မှတ်ချက်ကွဲလွဲမှုရှိပေမဲ့လှုပ်ဆောင်ခြင်းသဘောတရားတွေကတော့အတူတူပဲဖြစ်ပါတယ်။ Stock exchange မှာစာရင်းဝင်ထားတဲ့ company တွေရဲ့
stock share တွေကိုဝယ်ယူပြီးယင်းနှီးမြှုပ်နှံမဲ့သူဟာ stock broker မှာတစ်ဆက်မိမိဝယ်ချင်တဲ့ company ရဲ့ share တွေကိုဈေးကျနေစဉ်ဝယ်ခြင်းဈေးတက်လာတဲ့အခါမှာရောင်းခြင်းတွေကိုပြုလုပ်နိုင်ပါတယ် stock broker တွေဟာ stock share တွေကိုရောင်းမဲ့သူနဲ့ဝယ်မဲ့သူတွေစီက commission ခယူပြီးတော့ရောင်းဝယ်ပြည့်မြောက်အောင်ဆောင်ရွက်ပေးပါတယ် stock တွေကိုဝယ်ယူယင်းနှီးမြှုပ်နှံတဲ့အခါဒီ preferred stock နဲ့ common stock ဆိုပြီးတော့အများပြည်သူဝယ်ယူယင်းနှီးမြှုပ်နှံနိုင်တဲ့အဓိက stock အမျိုးအစားနှမျိုးရှိပါတယ် common stock ဆိုတာ stock market ထဲမှာအများသူကအဓိကဝယ်ယူယင်းနှီးမြှုပ်နှံနေတဲ့ stock တစ်ခုဖြစ်ပြီးတော့ common stock အမျိုးအစား share တစ်ခုကိုဝယ်ယူခြင်းဟာအဲ့ဒီ share ကိုထုတ်ရောင်းတဲ့ company ရဲ့အစိတ်ပိုင်းတစ်ခုကိုပိုင်ဆိုင်ခြင်းလည်းဖြစ်ပါတယ် common stock ကိုဝယ်ယူထားတဲ့သူတွေဟာ company ရဲ့အရေးကြီးတဲ့စုပ်ပြချက်တွေကိုချရတဲ့ board of member တွေကိုရွေးချယ်တဲ့အခါမှာ share တစ်ခုကို vote တစ်ခုပေးပိုင်ခွင့်ရှိပါတယ်။ရေရှည်ရင်းနှီးမြှုပ်နှံသူတွေအတွက်တခြားအမျိုးအစား investment တွေထက်အမြတ်အစွန်းပုံမရရှိတဲ့ stock အမျိုးအစားလည်းဖြစ်ပါတယ်။ဒါပေမဲ့ company ဒေဝါလီခံသွားတဲ့အခါတော့၎င်း company ကိုငွေပြန်ပေါ်ဖို့ရောင်းချလိုက်ရတဲ့အခါမှာတော့၎င်း common stock ကိုပိုင်ဆိုင်ထားတဲ့သူတွေဟာတခြားအကျိုးရှင်တို့ preferred stock ပိုင်ဆိုင်တွေကိုပေးပြီးနောက်မှသာငွေပြန်ရလိမ့်ရှိပါတယ် preferred stock ကိုပိုင်တဲ့သူတွေကလည်းပဲ company ရဲ့အစိတ်ပိုင်းတစ်ချို့ကိုအတိုင်းအတာတစ်ခုထိပိုင်ဆိုင်ခွင့်ရှိပေမဲ့သူတို့မှာ vote ပေးပိုင်ခွင့်မရှိပါဘူးသူတို့ဟာပုံသီအမြတ်ငွေကိုရရှိတဲ့အတွက်ငွေတိုးချေပြီးတိုးရတာနဲ့တိတ်တော့မကွာပါဘူးဒါပေမဲ့ company တွေဝါလီခံလို့ပဲဖြစ်ဖြစ်ငွေဖော်ခြင်းလို့ပြန်ရောင်းထုတ်တဲ့အခါမျိုးမှာပဲဖြစ်ဖြစ် preferred stock တွေဟာယင်းနီးထားတဲ့ငွေတွေကိုပထမဆုံးပြန်ရတဲ့ stock တွေပဲဖြစ်ပါတယ် YSA လို့ခေါ်တဲ့ Yangon Stock Exchange မှာယင်းနီးမြှုပ်နှံမယ်ဆိုရင်ပထမဆုံးဒီအောက်ပါ broker company တစ်ခုမှ trading account အရင်ဖွဲ့ထားရပါမယ်အဲ့လို trading account ကိုဖွဲ့ပြီးသွားပြီဆိုရင်သင်ဆိုင်ရာ broker website မှာတစ်ဆက်ကိုဝယ်ချင်တဲ့ company ကို online မှာတစ်ဆက်ဝယ်ယူနိုင်ပါပြီကျွန်တော် Yangon Stock Exchange မှာဝယ်ယူယင်းနှီးမြှုပ်နှံနိုင်တဲ့ stock share တွေကတော့ First Myanmar Investment Public Company ရဲ့ FMI မြန်မာသီလဝါ SEZ Holding Public Company MTSH မြန်မာ Citizen Bank MCB First Private Bank FPB Telecom Public Company TMH ခုနောက်ဆုံး28ရက်မေလမှာစပြီးတော့စည်ရင်းဝင်သွားတဲ့ Ever Flow River Company EFR လို့ဖြစ်ပါတယ်။ Yangon Stock Market မှာရောင်းဝယ်လုပ်နေတဲ့ stock share တွေဈေးနှုန်းကိုသိဖို့အတွက်ဒီကျွန်တော် Yangon Stock Exchange YSH တွေကိုသွားပါမယ်။ Yangon Stock Exchange YSH-mmm.com ထဲမှာကျွန်တော်ဒီနေ့လက်ရှိ FMI ရဲ့ပေါက်ဈေး1500 MTSH ရဲ့ပေါက်ဈေး3800 MCB 8000 FPB 2000စသဖြင့်ဒီမှာလက်ရှိ stock share တွေရောင်းဝယ်နေတဲ့ဈေးနှုန်းတွေဒီမှာ code FMI ရဲ့ code 0001 MTSH ရဲ့ code 0002 စသဖြင့်ဒီမှာကျွန်တော်ကြည့်ရှုနိုင်ပါတယ်။ Yangon Stock Market ရဲ့လက်ရှိအနေအထားချအနေနဲ့တွေ့မြင်နိုင်ပါတယ်။ဒီမှာ foreign share hold status stock market မှာတင်ထားတဲ့ listed company တွေနဲ့ပတ်သက်တဲ့အခြေအလက်တွေကိုဝင်ရောက်ဖတ်ရှုနိုင်ပါတယ်။ဒီမှာဆိုလို့ရှိရင်DMH Telecom Public Company နဲ့ပတ်သက်တဲ့အချက်အလက်တွေကိုကျွန်တော်ဒီ PDF file တွေကိုဝင်ပြီးတော့ဝယ်ရဖတ်ရှုနိုင်ပါတယ်။ company နဲ့ပတ်သက်တဲ့အချက်အလက်တွေကိုသိချင်တော့ဒီ listed company ဆိုတဲ့အောက်မှာ market report တွေကိုဝင်ပြီးတော့ဝယ်ရဖတ်ရှုနိုင်ပါတယ်ဒီမှာ MTSH ဒီလိုဟာနဲ့ပတ်သက်တဲ့တဲ့အချက်အလက်တွေကိုသိချင်လို့ရှိရင်ဒီမှာ2019 August လက report လုပ်ထားတဲ့ company နဲ့ပတ်သက်တဲ့ချက်လက်တွေကိုဒီမှာ PDF file ထဲမှာဝယ်ရကြည့်ရှုနိုင်ပါတယ် Summaries of 2018-2019 Financial Statement 2018-2019မှာရတဲ့ revenue
gross profit စသဖြင့်ဒီမှာဝင်ရောက်ကြည့်ရှုနေ earning per share 2019-2018မှာ share တစ်ခုချင်းစီပုံပြန်ရတဲ့အမြတ်က310ရှိပြီးတော့2018-2019မှာ share တစ်ခုချင်းစီပုံမှာပြန်ရတဲ့အမြတ်က398 earning per share စသဖြင့်ဒီမှာကျွန်တော်တို့ဝင်ရောက်ဖတ်ရှုနိုင်ပါတယ်ကျွန်တော်ရန်ကုန် stock market မှာရောင်းဝယ်လုပ်ဖို့ခုနကကျွန်တော်ပြထားတဲ့ broker company တွေမှာ trading ကောက်ဖွဲ့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီသက်ဆိုင်ရာ broker company ရဲ့ website တွေကိုဝင်ပြီးတော့ရောင်းဝယ်လုပ်နိုင်ပါပြီအခုကျွန်တော် AYA Trust ရဲ့ trading platform တွေမှာဘယ်လိုရောင်းဝယ်လုပ်မလဲဆိုတော့ပြပေးပါမယ် AYA Trust.com ကိုသွားပါအကောင့်မဖွဲ့ရသေးတဲ့သူတွေကတော့ဒီ security training ဆိုတဲ့အောက်မှာအကောင့် opening ဆိုတဲ့တဲကိုသွားပြီးတော့ဒီ individual account corporate account စသဖြင့်ဒီမှာကိုသိချင်တဲ့အချက်လက်တွေကိုဒီ download လုပ်ပြီးတော့ဝယ်ရောက်ဖတ်ရှုနိုင်ပါတယ်လိုအပ်တဲ့အချက်လက်တွေကိုဒီမှာဖြည့်ပြီးတော့ဒီဆိုင်ရာ AOD ဘဏ်ကိုသွားပြီးတော့ training ကောက်ဖွဲ့လို့ရပါတယ်အဲဒီလို AYA Trust မှာကောက်ဖွဲ့ပြီးသွားပြီဆိုလို့ရှိရင် online ကနေပြီးတော့ကိုဝယ်ချင်တဲ့ stock share ကိုဝယ်ယူနိုင်ဖို့အတွက် training သွားပါlogin ID နဲ့ဒီ password ကိုဘာမှကောက်ဖွဲ့ပြီးသွားတဲ့အခါမှာရရှိမှာဖြစ်ပါတယ် I agree လုပ်ပေးပါ AYA Trust ရဲ့ trading platform ကိုရောက်သွားပါပြီဒီအပေါင်းလက္ခဏာလေးကကိုဝယ်ချင်တဲ့ stock share တွေကိုအပေါင်းလက္ခဏာဆိုတဲ့ဟာလေးနှိပ်ပြီးတော့ဝယ်ယူနိုင်ပါတယ်ရောင်းချင်လို့ရှိရင်ဒီ minus တွေ sign လေးကိုနှိပ်ပြီးတော့ရောင်းနိုင်ပါတယ်ဒီမှာဝယ်မယ်ဆိုလို့ရှိရင်ဘိုင်းဆိုအပေါင်းလက္ခဏာလေးကိုနှိပ်လိုက်လို့ရှိရင်ဝယ်ဖို့အတွက်ဒီပေါင်းလက္ခဏာလေးကိုနှိပ်ပြီးတော့ဒီမှာ symbol ဆိုတဲ့အထက်မှာကိုဝယ်ချင်တဲ့ stock share ရဲ့ symbol ရိုက်ထည့်ပေးပါဥပမာ MTSH ထည့်လိုက်လို့ရှိရင်ဒီ MTSH နဲ့ပတ်သက်တဲ့ချက်လက်တွေလက်ရှိ MTSH ရဲ့ပေါက်ဈေး3800ဒီမှာ amount ဆိုတဲ့အထက်မှာကိုဝယ်ယူချင်တဲ့ပမာဏငွေကြေးပမာဏကိုရိုက်ထည့်ပေးပါ quantity ဆိုတဲ့အထက်မှာကိုဝယ်ယူမဲ့အရေးအတွက် share တစ်စုကို3800နဲ့ဘယ်နှစုဝယ်မလဲစု100ဝယ်မယ်ဆိုလို့ရှိရင်စု100ရိုက်ထည့်ပေးပါဒီမှာ bid price limit price နဲ့ဝယ်မလား market price ပေါက်ဈေးတိုင်းဝယ်မလားစသဖြင့်ကိုရွေးချယ်ပေးနိုင်ပါတယ်ဒီလိုလိုအပ်တဲ့ချက်လက်တွေကိုဖြည့်ပြီးသွားပြီဆိုလို့ရှိရင်ဒီမှာ place order လေးကိုနှိပ်ပြီးတော့ order တင်နိုင်ပါပြီကျွန်တော်အခု recording လုပ်တဲ့ချိန်ဟာ Yangon stock market ပိတ်သွားပြီဖြစ်တဲ့အတွက် offline အနေနဲ့ဒီမှာဝယ်မလားဆိုပြီးတော့မေးတာဖြစ်ပါတယ် market ပိတ်တဲ့ချိန်မှာ offline အနေနဲ့လည်း order တင်ထားနိုင်ပါတယ်နောက်တစ်ရက် Yangon stock market ပြန်ဖွင့်တဲ့အချိန်မှာကိုဝယ်ချင်တဲ့ဈေးနှုန်းနဲ့ရောင်းချင်တဲ့သူနဲ့ match ဖြစ်လို့ရှိရင်အရောင်းဝယ်ဖြစ်မှာဖြစ်ပါတယ်ကိုဝယ်ယူမဲ့ stock share ရဲ့ပတ်သက်ပြီးတော့ chart အနေနဲ့ကြည့်ချင်လို့ရှိရင်ဒီ market view ဆိုတဲ့အောက်မှာ chart ဆိုတဲ့ဟာတွေကိုတွားပါ symbol ဆိုတဲ့ box ထဲမှာကိုရောင်းဝယ်လို့မဲ့ stock share ရဲ့ symbol ရိုက်ထည့်ပေးပါဥပမာ MTSH ဆိုလို့ရှိရင် block ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်လို့ရှိရင် MTSH နဲ့ပတ်သက်တဲ့ chart လေးကိုတွေ့မြင်ရပါမယ်ဒီဆက်လေးရနေတဲ့နေ့အတွင်းမှာရောက်ရှိခဲ့တဲ့ဈေးနှုန်းတွေဖြစ်ပါတယ်။စနေနေ့မှာ3800စနေ30မှာ3950ပြတ်သွားပြီးတော့စနေနေ့စနေခွဲမှာ3800ပြတ်သွားတယ်။ဒီ chart ကို candlestick အနေနဲ့ကြည့်ချင်လို့ရှိရင်ဒီ interactive ဆိုတာလို့သွားပါ chart type ဆိုတဲ့အထက်မှာ candlestick ကိုရွေးလိုက်လို့ရှိရင်ဒီ chart တွေကို candlestick အနေနဲ့ပြမှာဖြစ်ပါတယ်အဲဒီမှာ indicator သုံးချိန်လို့ရှိရင် indicator နဲ့သွားပြီးတော့ MACD relative movement indicator ဆိုတဲ့ဒီမှာရွေးချယ်ပြီးတော့သုံးပြနိုင်ပါတယ် relative strength index ဆိုတဲ့ indicator တွေကိုရွေးချယ်ပြီးတော့ကျွန်တော်တို့ analyze လုပ်နိုင်ပါတယ်ဒီမှာ 1 day 1 week 2 week 1 month ဆိုတဲ့ရွေးချယ်ပြီးတော့ကျွန်တော်တို့ analyze လုပ်ပြီးတော့ရောင်းဝယ်လုပ်နိုင်ပါတယ်AYA Trust ရဲ့ဒီ trading platform ဒီ desktop version တဲ့ဒီ mobile ပေါ်မှာရှိတဲ့ app ကပို့ပြီးတော့သုံးပြီးတော့လွယ်ကူတဲ့အတွက်ဖုန်းမှာ app ကို download လုပ်ပြီးတော့ဘယ်လိုရောင်းဝယ်လုပ်မလဲဆိုတာကိုကျွန်တော်ပြပေးပါမယ်ဒီဖုန်းနဲ့ကျွန်တော်တို့ Yangon stock market မှာရှိတဲ့ stock share တွေကိုရောင်းဝယ်လုပ်ဖို့အတွက်ပထမဆုံး AYA Trust KBSSC ဆိုတဲ့ app တစ်ခုခုကိုကျွန်တော်တို့ download လုပ်ပေးရပါမယ် AYA Trust ဆိုတဲ့ app နဲ့ဘယ်လိုရောင်းဝယ်လုပ်မလဲဆိုတော့ကျွန်တော်ဒီနေ့ပြပေးပါမယ်
ပထမဆုံး AYA Track Security ဆိုတဲ့ app ကို download လုပ်ပါ download လုပ်ပြီးသွားပြီဆိုလို့ရှိရင် log in ဝင်ပါဒီ username နဲ့ password ကိုဒီ AYA ဘဏ်မှာအကောင့်ဖွဲ့တဲ့အချိန်မှာရရှိနိုင်ပါတယ် log in ဝင်ပြီးသွားပြီဆိုလို့ရှိရင် I agree ကိုနှိပ်ပေးပါခုဒီမှာကျွန်တော်တို့ဒီ dashboard မှာ fund balance portfolio market watch စသည်ဖြင့်တွေ့နိုင်ပါတယ်ဒီ market watch ဆိုတဲ့အထက်မှာကိုကြည့်ချင်တဲ့ stock share တွေကို stock share company တွေကို watch list ထဲမှာထည့်ထားပြီးတော့လွယ်တကူကြည့်ရှုနိုင်အောင်ကြိုတင်ရွေးထားလို့ရပါတယ်ဒီ watch list 1ဆိုတဲ့အထက်မှာကိုကြည့်ချင်တဲ့ stock share တွေကိုဒီအစိမ်းအောင်ပေါင်းလက္ခဏာလေးကိုနှိပ်ပြီးတော့ကိုလိုချင်တဲ့ကိုကြည့်ချင်တဲ့ stock share ရဲ့ symbol ကိုရိုက်ထည့်ပြီးတော့ထည့်ထားနိုင်ပါတယ်ရကို stock market မှာရှိတဲ့ company 6ခုရဲ့ stock share တွေကိုဒီ watch list 1ထဲမှာကျွန်တော်ထည့်ထားပြီးတော့အချိန်မရွေးဒီ stock share ရဲ့ဈေးနှုန်းတွေကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်တကယ်လို့ဝယ်ချင်တယ်ရောင်းချင်တယ်ဆိုလို့ရှိရင်ကိုဝယ်ချင်ရောင်းချင်တဲ့ stock share company ကိုနှိပ်လိုက်ပါဒီမှာဆို MTSH ဆိုတဲ့ stock share ကိုကျွန်တော်ဝယ်မယ်ဆိုလို့ရှိရင်ဒီဟာလေးနှိပ်လိုက်ပါဒီ MTSH stock ရဲ့ page ကိုတွေ့ရပါမယ်လက်ရှိပေါက်ဈေး3800 10နိုင်မှာပြတ်သွားတဲ့ဈေး17နိုင်မှာရောက်သွားတဲ့ဈေးဒီ chart လေးနဲ့ကျွန်တော်တို့ကြည့်နိုင်ပါတယ်တကယ်လို့ဒီ MTSH ဆိုတဲ့ stock share ကိုကျွန်တော်တို့ဝယ်ချင်တယ်ဆိုလို့ရှိရင်ဒီအပေါင်းလက္ခဏာသို့မဟုတ်ဒီ buy ဆိုတဲ့စိတ်အောင်ဘော်တော်လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဝယ်ယူနိုင်ပါတယ်ဒီ quantity ဆိုတဲ့အထက်မှာကိုဝယ်ယူချင်တဲ့အစုအရေးအတွက်ကိုရေးပါ share တစ်ခုကို3800ဈေးနဲ့ဘယ်နှခုဝယ်မလဲဥပမာစု100ဝယ်မယ်ဆိုလို့ရှိရင်စု100လို့ရိုက်ထည့်ပေးပါဈေးနှုန်းကို market ပေါက်ဈေးနဲ့ဝယ်မယ်ဆိုလို့ရှိရင် same as market လို့ရွေးချယ်ပေးပါတကယ်လို့ same as market ဈေးနှုန်းနဲ့မဟုတ်ဘဲနဲ့ကိုလိုချင်တဲ့ဈေးနဲ့ဝယ်မယ်ဆိုလို့ရှိရင်ကိုလက်ရှိပေါက်ဈေး3800မှာကိုဝယ်မယ်ဆိုလို့ရှိရင်ကိုလိုပေါက်ဝယ်ချင်တဲ့ဈေးနှုန်းရိုက်ထည့်ပေးနိုင်ပါတယ်တစုကို3850နဲ့အစု100ဆိုတော့38500ကျပါမယ်additional detail ဆိုတာကတော့ကျွန်တော်တို့ခုချိန်ရန်ကုန် stock market ပိတ်နေပြီဖြစ်တဲ့အတွက် off market လို့တွေ့ရတာဖြစ်ပါတယ် quantity correlation regular price tag market price နဲ့ဝယ်မလား limit ကိုလိုချင်တဲ့ဈေးနှုန်းနဲ့ထားပြီးဝယ်မလားစသဖြင့်ရွေးချယ်ပေးနိုင်ပါတယ် validity code 14 order type normal order foreign စသဖြင့်ကိုဝယ်ချင်တဲ့ orderဆိုတဲ့ကိုလုံးရွေးချယ်ပြီးသွားတဲ့အခါမှာ please order ကိုနှိပ်လိုက်လို့ရှိရင်ဒီ MTSH ဆိုတဲ့ stock share ကိုကျွန်တော် order တင်လိုက်ပြီးဖြစ်ပါတယ်ခုချိန်ဟာ market ပိတ်နေတဲ့အတွက် order တင်လိုက်ပေမဲ့အရောင်းဝယ်မဖြစ်နိုင်မဖြစ်သေးပဲနဲ့နောက်တနေ့ market ဖွဲ့တဲ့ချိန်မှာကို order တင်တဲ့ဈေးနှုန်းနဲ့ရောင်းချင်တဲ့ဈေးနှုန်းနဲ့ match ဖြစ်တဲ့အခါမှာအရောင်းဝယ်ဖြစ်သွားမှာဖြစ်ပါတယ်ရောင်းချင်လို့ရှိရင်လည်းပဲခုနကအတိုင်းပဲ watch list ထဲမှာကိုရောင်းချင်တဲ့ company ရဲ့ stock share တွေကိုဝယ်မယ်ပြီးရင်ဒီမှာ sell ဆိုတဲ့ဟာလေးနှိပ်လိုက်လို့ရှိရင်ပြီးရင်ကိုလိုချင်တဲ့ပမာဏကို quantity အရေးအတွက် price ဈေးနှုန်းတွေကိုထည့်ပြီးတော့ order တင်ထားနိုင်ပါတယ်နောက်တစ်နေ့ stock market ဖွဲ့တဲ့အချိန်မှာကိုရောင်းချင်တဲ့ဈေးနှုန်းနဲ့ဝယ်ချင်တဲ့သူနဲ့ match ဖြစ်တဲ့အခါကျတော့ရင်ရောင်းဝယ်ဖြစ်သွားမှာဖြစ်ပါတယ်လောက်ဆိုလို့ရှိရင်တော့ဒီ mobile app ကိုသုံးပြီးတော့ရန်ကုန် stock market မှာဘယ်လိုရောင်းဝယ်လုပ်မလဲဆိုတာကိုအနေအချင်းသိလောက်ပြီးထင်ပါတယ်ကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာအပတ်စဉ်တင်ဆက်ပေးနေသောအသိပညာဘုဒ္ဓတာရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်